Der will Salatja ja auch, der Nelung will ja, der Ayung will ja. Shinni Buddha Mesa Dharana Lodi Nadam Maya Chose Nukunne Yamaru Yoha Koda Dari Nandu Ya Shise Nuku Dukula Nandese Maya Dukula Vini Kreta Kare Nadam Saku Ivirela Nase Shiyani Yamunari Dari Lepumyunne Tayakon Usu Kulebo Jeeva Yang mana ambilan main dah implement down de, yang mana mana di mobil betul naik lah, jauh dah itu aji aduan naik. Ini dah jauh naik juga beranak naik gaya usaha biaya ni, beri ya beri beranak down na biar tu bujukan mayu, wamia adu jago do, usaha tenggelam si biaya ni. Lebumyo lebu mubiyo kyu lebe leya marishija kundo Seharo dangaro shimya do ibong ye kyan ye meddaye O wada yedu kulo yue Mugo muya mali muse yango taongda Tama dhani mungunga na ita chongda jimya ne Mima nega lonsaya dama dhani mungunga na piyamwaye tanadu e Dewi Naya Gajo, Naya No Mahagamadana Sriya Dhammakarika Bhusana Ita Dada Kwa Tadana Vyukacho Dhamma Rati Siyara Vyayi E Sriyanyo Jamu Ova Dabu Khayu Yue Suvandu Lava Yanga Shimbi Vane Seya Deyasana Mura Uchimya Oye Dwa Uvivadana Deyasana Lungasana Piyamwaye Dhamma Dhani Dhani Dhaka Bhimma Vya Vasa Alamu Dhanu Jimbe Miyama Usa Yue Lase Nibhada Kudala Dhanna Dhani Bhisaya Dhaka Dhanu Elushya Miyane Tijya Dhamma Dhani Kudoshya Dhidhiroi Bhisaya Dhaka Bukhanyuga Vya Vasa Lunga Mame Pong Doi Lopa Dhani Bukhanyulaya Padma Jinjimba Milo Ado Tajamnikala Subhanulva Yangan Shimbi Vane Sraudha Ajimya Jinjimba Milo Ado Dhamma Rani Mugutvatna Rinya Lodhen Lobe Seya Duniya Sagamwa Yiti Jani Shiyya Miyadoni Shiyya Miyadoni Voinanavan Shinna Yina Kuna Yishindi Dhamya Chidusa Vajabhimi Deya Doga Niyana-vaka-tanyo-pali-do-vare-sa-tamo-pana-khanne Khana-vaka-tanyo-pali-do-tasa-tanyo-pali-do Dhamma-dhimni-pali-do-ne Mahadari-bhadana-da-vidho-dhima Pali-adara-dhiko-chi-gai-jidhu-sa-vacha-ado Khana-nyaya-vaka-tanyo-vare-sa-tamo-pana-khanne Hamashit-tiyaro Iliyaro mechiko moja menacha jati mima Teya bhaen shim jitto muto tono ka tuta Tami yunga sabya shim kura miya jiti Kung na hu ayyum piyu yue Namodata dung shim pye Shiku uso Karola cha bhaun su Namo Sarabhyayi-yidhati-gunam-gaito Mula-nabhyaya-linga-sambhaku
ဒီခန္ဓာဝိယကိုဝိပါကောနဲ့ပြောပါရစေ။ဝိပါကောနဲ့ပြောပါရစေ။ဒါဒီခန္ဓာဝိယကိုဝိစေလေ။ဝိပါကောနဲ့ပြောပါရစေ။ငနာခြင်းလေ။ငနာခြင်းလေ။ဒါဒီခန္ဓာဝိယကိုဝိစေလေ။ဝိပါကောနဲ့ပြောပါရစေ။ငနာခြင်းလေ။ငနာခြင်းလေ။ဒီ
对起来。对呀。我看不懂个，水果没过养不过，不苗头两个叫你嘞。叫。收你嘞。收。还有那啥也都干了，看哪也都干。看哪也都干。看哪也都干了，就让你吃哪个了，谁也没。谁也哪个都干，没哪个。没哪一个把的啥。哎呀，把我顶了。为哪个？叫外面。为哪个是啦？酒杯。为哪个叫外面？酒杯啊。为是哪个？龙来来的啦。为是哪外面？龙来来的。那你要问为是哪？看呀。为是哪外面？看呀。那要么我们老弟看哪个一个？那三亩地变成了的，现在又来不了面积啊。原来批的那个三亩地，不然那个生意大。要原来批的那个，不然那个生意大。你看那个一个，那两亩地满了的，两亩多。我看咱这拉生产嘛，你看那些六八的，咱比较，苗苗都长满的里面，长满的嘛，就讲不过。没那啥的钱，没那啥的米呀，没那啥的菜都稀了。稀了。哎，那样你看那个一个，长了那啥的那个。第二天你说的了，你来了。你来了。好的呢，威巴嘎乌，要来的。威巴嘎乌，威巴嘎乌，等于说等于啥？江边的。江边的。江边的，你啥地方的？地方的啊？地方的。你啥地方？我们地方的。地方的。我们屋里我们地方的啊？你要没弄说了那个？哎，那我们那边地里大乌，要来的。地里大乌。地里大是吧？年年江。地里头都歪嘞，反正你那娘东那个，我家我地方的下了毛哈，跟那个地方的毛哈，我们那个地方的地气，我们那个地方的歪嘞，哎呀，你那个不是那毛哈也毛哈也地气，孤独了阿布，阿布，阿布都是嘛了，钱哪样来，生意样，生意样，钱啊，生意样是酒啊，酒啊，就是那那我啥，都啊，没办法了，干哪。对啊，阿弥陀的阿弥陀的神，老年人嘛嘞，生下来就被老的，生下来就被嘞，俺老老爷奶奶讲究了。讲究啊！哎，那要生下来嘛，给你打出来，你暖讲，给你打出来嘞。那为什么那个老来来呢？为什么来嘞？老来。你暖讲呢，老来来呢？要来嘞？你暖讲呢，老来来。那等你要是老表个，对面是嘛，天香我就背他了。我是那个轻功啊，我是那外来，轻功啊，你暖江的轻功啊，要外来，你暖江的轻功啊，哎，对呀，老看看这个叫干嘛哦，要外来，干嘛哦，那么是那对海南的干嘛哦，要外来，对海南的干嘛哦，那个是那干嘛哦，干嘛哦，哎呀，这个比如回答啊，对海南。人家不是我们比如讲啊，干嘛不？你看那个地方了，谁的哪位？哎，有的干嘛不？地方了，谁的哪位？你在这些没说的不容易。你看那个蒙牙比，你看那个阿蒙牙比，你看那个阿尼沙比，你看那个，你看那个没有？哎，你那个不是那干嘛不嘛嘞？蒙牙比，你看那个阿蒙牙比，你看那个。阿弥沙弥天卡拉，天卡拉没有，没有啊。今天表们说，孤独感，阿孤独感，他们查看，要来嘞。孤独感，阿孤独感，他们查看。这些看的多了，这三个字啊，龙门门，下来你暖阳。干嘛个？冷。干嘛来嘞？冷。你咋个？你暖阳。干嘛个？冷。往来着。你们讲了，要来嘞？你们讲了，我说了，现在龙来了。龙来。你们讲，龙来，龙来来，要来嘞？你们讲，龙来，龙来来。还得啥呢？对了，他木里亚得啥？要来嘞？木里亚得啥？他这里头干嘞？怕得啥？他木里亚得啥？干嘛不干嘞？木里亚。他木里亚得啥玩意？怕得啥呀？木里亚的咱们钱哪样了？生意样？生意样。叫嘛生意样是酒啊？酒啊，生意就是叫嘛？江的白沙，酒的茅台。露露来讲究了。讲究了。露露来讲究了。这里大碗面干嘛不干？讲的呀。伢来的五百干不干？酒呀。江的白
ကျိုးတိဘောပါကျုံးလျောပေါ်ညင်းရှင်ဘုရားတိတာဘုရားရှင်ဘုရားခန္ဓာဝမနိဘုရားပြောတာဒီနေ့ဘုရားသိတာပဲဘာမြင်မြင်ဒီတော့ဘုရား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 ဒီနေ့ဘုရားသိတာပဲဘာမြင်မြင်
兄弟了，兄弟了，妈的啥？我那个了，妈我的了，我的妈了，是吧？哎，是吧？现在这个啥？我们那啥的，爸爸的爸爸，哎，这个看哪嘛吧？哎，那五个爸爸是爸爸，所以来着，为娘没有他来呢。为年年有大爷那大老爷那啥的不大的你不大是大爷那你爸爸我跟他爸是大爷你爸爸说了像那九倍了九倍了为什么呢龙年来年为什么为年龙年来年那你要为什么呢看呀为什么为年看呀还是说龙有把握的吗为什么要来嘞？你爸爸，哎，你爸爸嘛，对你老对哪个？江里啊，江里啊，江里啊，来着？地里到湖南干嘛？要来嘞？地里到湖南干嘛？地里到湖南干嘛？对吗？为啥？哎，你那个干嘛？我干嘛呢？爸？干嘛？地里到湖南干嘛？要来嘞？不懂嘛呢？那都让不来了，乌拉！对呀，你到我那干嘛？我干？讲的呀！要来了，我干嘛？我干？对呀！不懂嘛，说的嘛，说要。不懂嘛，说的嘛，你来到我，干嘛我？你把大我，你来到我，懂嘛？说的嘛，为啥的那五百年？干嘛我？ပရိသတ်ဆုံးကဝိုင်းတယ်ဒီတော့ဝိဇ္ဇာရဲ့ပြိနာမှာဘာကြောင့်ဝိုင်းတာလဲဆိုရင်တတဝါဒီဟာအဝိဇ္ဇာရဲ့အုပ်ချုပ်မှုကိုတဝက်တပြက်ခံခဲ့ရတာပြည်ပြေဝဝအလုံးပြတဝက်တပြက်တာပြည်ပြေဝဝအဲ့တော့ပေါ်လွင်စီလို့ဆယ်လိုပြရတာတင်ထောက်ပြီးတော့ဝိုင်းပြီဘာလို့ပြရလဲဝိုင်းပြီအဲဒါကြောင့်ဝိဇ္ဇာရဲ့အုပ်ချုပ်မှုကတဝက်တပြက်တာပြည်ပြေဝဝပြည်ပြေဝဝအဲဒီမှာဘုသေမှုကဘုရားဆုကိုပွင့်ခဲ့ပြီလေအဲ့ဒါတော့ကျွတ်တမ်းမှွန်နေတာဘုရားရဲ့အဆုံးမှုပဲ။အာယနေ့နဲ့သောတာပတ္တကတာကအနာကရဟနာမဖြစ်သေးတာဘုရားရဲ့အဆုံးမှုပဲ။ဒါဆိုရင်တဝက်တည်းရတာပြိပိဝါ။ပြိပိဝါ။ပြိပိဝါခံရတော့မလုပ်တာ။ဘာလဲ။ပြောပါလို့လား။အဲ့ဒါကျွန်တော်တို့ကြည့်တာလည်းဘုဒ္ဓဝင်ပြနော်။အဲ့တော့ပြောတော့တဏှာရဲ့ပြိနာမှာလည်းဝိုင်းတာ။ဥပါဒရဲ့ပြိနာမှာလည်းဝိုင်းတာ။မြားလာကြဝိုင်းတယ်နော်။အဲ့တော့တဏှာနဲ့ဥပါဒံဆိုတာကဒီနေရာမှာကြည့်လိုက်တော့တဏှာရဲ့အုပ်ချုပ်မှုကလည်းတဝက်တပြက်လာပြည်ပြွားပြည်ပြွားပါဗျာဥပါဒံရဲ့အုပ်ချုပ်မှုကလည်းပြည်ပြွားပါဗျာဒါပြီးသွားတဲ့ဒီမှာဆက်တောင်ထားလေးတယ်ဗျာမှန်ပါလားဘာလို့လားဆက်တောင်ထားတယ်မှန်တယ်တော့ဒီမှာဒီလောက်တော့ဆက်တောင်ထားလေးတယ်အဲ့တော့ဘာကြောင့်ဆက်တာတတဝါတွေဟာတဲ့ကြုံရဘဝကြာရဘဝမှာပျော်တဲ့ကြာတယ်ဒီဘဝရဲ့ရောက်ရဘဝမှာပျော်ကြာတယ်အဲ့ဒါဘယ်လိုလဲတဏှာနဲ့ဥပါဒံပြောပါရဲ့တဏှာနဲ့ဥပါဒံအဲ့တော့ဦးဇင်းတို့ဥမာပြရမယ်ဆိုရင်မစင်တွင်းတွေကတော့မစင်တွင်းတွေမှာပြောတာလည်းပြန်
เดี๋ยวเราจะเรียนภาษาอังกฤษกันแล้วนะตอนนี้ที่ก็เดี๋ยวเรียนมาเรียนแล้วตอนนี้มาเรียนมาตุ๊เซ่พี่รอจะเรียนภาษาพี่รอตาลิงคงเข้ามาเจอมาบ้าเดี๋ยวมันมันเนี่ยเดี๋ยวมันเรียนเดี๋ยวมันมาเจอเหรอตอนนั้นเนี่ยบ้าเดี๋ยวไปเลยตอนนั้นเนี่ยบ้าจะเรียนภาษาอังกฤษพี่รอจะสอนลิงคงเนี่ยตุ๊มันเหนียวเนาะช่วงเย็นว่าจะอยากบอกมันตัวเองมาเรียนเดี๋ยวนะ เฮ้ยตู้เย็นเย็นนี่อันนี้มาไม่เปล่าเลยเนาะเฮ้ยเดี๋ยวตอนนั้นเราบอกว่าเฮ้ยว่าจะรู้ว่าโปรดักต์อะไรเฮ้ยเราต้องหัวใจเดินหน้าเข้าไปตู้เปล่าเลยล่ะเปล่าเปล่าเลยล่ะเฮ้ยนี่ก็ตู้เย็นนี่จะไปตู้เปล่าเราหัวใจเปล่ามาไปดีเนาะเฮ้ยเราเปลี่ยนโปรดักต์อะไรมาเนี่ยต้องมาเอเจนเนี่ยตู้เนี่ยมาละเนี่ยมาไม่ใช่เนี่ยมาเยอะไปเลยมา เดี๋ยวไปเลยเดี๋ยวไปเลยเดี๋ยวไปเลยยังไม่ว่ามาตรงเลยพี่ที่อาศัยกันพี่วิสัยอุ้งลูกถ้าเสียเราใจเย่เราอุ้งลูกอาจจะลืมไปวิจารณ์ภาษาในรูมุกงูที่อาศัยกันไม่เสียจิ้มบ้างไหมเดี๋ยวอะไรเสียสังกูไรจะมาละเอ็งยังยังจะเจนน่ะจูมาเอ็งเจนจะทำมาเนาะเดี๋ยวมาไปเปล่าไม่เปล่านะเปล่าแล้วก็ไม่ มาเบี้ยวเนาะเราจีเนาะเราจีของมันตัวเราช่วงยาวว่าใจยาวว่าพี่ยาวว่าที่แบบมาเปลี่ยนเลยพี่เราเบี้ยวจ้าเลยเด็กนี่ยามมาเป้เออยาวผู้หญิงมันมันยาวเราดูบ้าเบี้ยเด็กตัวเราเนาะว่าช่วงยาวว่าใจยาวว่าพี่ยาวว่าเบี้ยตั้งนานเนี่ยว่าเบี้ยวไปเลยตั้งนานเนี่ยว่าแล้วตัวยาที่เบี้ยตั้งนานสุดมันไม่ยาดีดาวดูจีนนะตั้งนานสบายเลยยาดีดาวดูจีนนะว่าอะไรไปเลย ตั้งนานเนี่ยว่าเดี๋ยวไปเลยตั้งนานเนี่ยว่าเอ้ยเราไม่ได้ไม่ยาที่เราดูเช่นนั้นตั้งนานยาวิเราสุกันยังไงว่าเดี๋ยวเราดีได้ซีว่าชาไหนนะตั้งนานซีว่าชาไหนไปเลยยังไงเดี๋ยวเราเสียงยาวเนาะเฮ้ยที่กันนี้พี่เราเอ็มมาต่อรอยแต่กระดาษว่าไปเลย ตอนนี้มีเนี่ยไม่ใช่ว่าจะมาแบบอายุความรู้เนี่ยไม่ใช่เรื่องชาเลยนะยาวิ่งเราสุกันจะได้กันตั้งนานเนี่ยว่าเดี๋ยวไปเลยตั้งนานเนี่ยว่าตั้งนานเนี่ยว่าอะไรไปไม่จำตั้งนานสุนัขก็ได้ไม่ยาวที่เราพูดเช่นกามาเนี่ยนะว่าเนี่ยนะวิบวัฒน์นะงั้นอายุความรู้เนี่ยนี่ก็ไม่ใช่วันนี้ผมมาตายเลยเนี่ยแต่เด็กต้องตายเฮ้ยเราวิบวัฒน์นะสุนัขก็อุศรีรักที่สั่งว่าเปียชิมก็เชื่อเนาะ เดี๋ยวเดินหน้าสุดแล้วมียาดีเราดูเช่นนะน้าอุบาระมาจามีเราสุขัยตัวอย่างเดียวกับกามุบาระที่อุบาระที่เราไปดูบาระอัตตาวะรูปปาระเดี๋ยวกามุบาระงามยาอายุกามุนี้เราสวยงามเดี๋ยวอุบาระสุดาจิวาระมารีเนี่ยถ้าเรื่องแบบเชื่อมีกูน้าอายุวาระมารีเนาะเดี๋ยวกับที่เราไปดูบาระสุดาคุ้มเชื่อมยาดีเดียสิกับปุ่นนั่นเองเทียนี้ยาดีเนาะเดี๋ยวกับคุณลูกเชื่อมเชื่อมน้องลูกเชื่อมเชื่อมเนี่ยอันนั้นวารุปาระสุดาอันนั้น ตุลุกเดลุมาแม่นะว่าสวยไหมเนาะอันดาวมาเลยเฮ้ยเราชี้เลยว่าสวยเลยอยู่บ้านเราเฮ้ยเราก็คืออุบานะมียาวิสุทธิ์ก็แล้วกันนะเนาะตรงนั้นไอ้เจ้าตั้งนาอุบานะตุยเจ้ามาอุ้ยสาวมาพูดชมเราเชื่อว่าเดี๋ยวตั้งนาแบบมียาที่เราพูดมาอุบานะมียาที่เราสบายตั้งนาเนี่ยอุบานะบางวันเลยสุดที่อุ้ยเนี่ยไปเสลี่ยใจเนี่ยเฮ้ยเดี๋ยวก็ตั้งนาสุดละก็พ่อเนี่ยอุบานะพ่อเนี่ย ท่านเนี่ยผู้ใหญ่ก็ใช่ไหมอ่ะไม่สิริใจคุณดอใจจะบอกเฮ้ยเราเชื่อเรื่องสิริจะโอ้มาเลยใจจะบอกว่าบ้านนั้นเนาะท่านเนี่ยท่านสุ่มไม่เนี่ยมันสิริใจเป็นยังไงท่านเนี่ยพ่อใหญ่ยังเยอะเลยคุณดอจะมาใจสมเราใจเย่สิเนาะจะมาอะไรสิริกูเต้าปีนเต้าขี่ละเยอะไปเต้าปีนเต้าขี่อะไรกันนั่นเนี่ยเนาะอะไรเนี่ยผู้ใหญ่ก็อาจจะ ไม่มาไม่ออกมาว่าต้องเรียนเนี่ยต้องชนะไปเลยต้องเรียนเนี่ยต้องชนะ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 ต้องเรียนเนี่ยต้
်
ဒီလိုရာဇဝတ်ကိုစုတ်ကန်ကြတာဒါဥပါဒါနဲ့နော်ဒီလိုကြည့်ရတဲ့သူတော်ကစုတောင်းတာပဲဘုရားရှင်ကတော့ပြီးတော့စုတောင်းနေရှိခဲ့လို့လည်းဒီဝတ်ထဲမှာပြန်လဲရတာပဲတဏှာနဲ့ဥပါဒါကျေစုပြည့်တော့ခန္ဓာပြန်ရအဲ့တော့ပြောတာသင်္ခါရနဲ့ကမ္မဘဝပြောပါရင်လေသင်္ခါရနဲ့ကမ္မဘဝညပြောပါရင်လေသင်္ခါရနဲ့ကမ္မဘဝတဏှာနဲ့ဥပါဒါဒီမှာကြည့်ရတော့သင်္ခါရရဲ့ဒိဋ္ဌိမှာတော့ဝိုင်းတာနော်ဒီတော့အတိတ်တုန်းကလုပ်ခဲ့တဲ့ကံတရားတွေကဒီမှာပြပြဝဝအကျိုးပေးပါမယ်နော်။အဲ့တော့သင်္ခါရကံတရားရဲ့အုပ်ချုပ်မှုကိုခံရရတယ်တဝက်တည်းပြတာပြပြဝဝ။ပြပြဝဝ။အဲ့ဒါကဝိစာဝိစာပစ္စယသင်္ခါရ။ကျူတရားကအကြောင်းတရားသာဝိစာ။ဘာသစ္စာ။ကျူတရား။ဘဝနဲ့ဘဝပေါ့။ကိလေသာနဲ့ကိလေသာဆိုတာညံ့ညံ့။ညံ့ညံ့ချကိလေသာကဘာလဲ။ညံ့ညံ့ချကမ္မဆိုတာကအလောကမ္မဆိုပါရဲ့လေပေါင်းလိုက်တော့ယေမန်စာအလောပြောပါရဲ့လေယေမန်စာသစ္စာမသိတဲ့အလောမသိတဲ့တခြားလားယေမန်ရောက်မယ်ယေမန်ပါဘယ်လိုဒီမှာကြည့်ရတော့သင်္ခါရရဲ့ပြိနာမှာဝိုင်းတယ်တော့ကံတရားရဲ့ကုချွမှုကိုလည်းတတ္တဝါနေတာဘောကသန္တရာဆက်ဆက်မှာခံရတာပေါ်လွင်နေတယ်ဆိုဆရာပြတယ်မှာကံသင်္ခါရရဲ့ပြိနာမှာဝိုင်းတယ်နော်အဲဒီကနေ့ကြည့်ရတော့ဒီတော့တိတ်ကပြုလုပ်ခဲ့တာဒီသင်္ခါရအသေးစားအောင်အကျိုးပေးတော့မှာဒီမှာနှစ်ပတ်တယ်။ဒါတွေကအကျိုးပေးခဏဒေဝရဲမြေကဝိပါဒါပဲ။ပြောပါရင်လေဝိပါဒါပဲ။အဲဒီမှာဘုဒ္ဓဘုရားပြောတယ်ဒီဘက်ကကမ္မဘဝပြောပါရင်လေကမ္မဘဝကမ္မဆိုတာကအလုပ်ကမ္မဆိုပါရင်လေဘဝဆိုတာကဘဝရာကြောင့်ဘဝဆိုပါရင်လေဘဝရာကြောင့်ကမ္မဆိုတာကဘဝဆိုတာကဘဝရာကြောင့်ကမ္မဘဝပြောပါလေကမ္မဘဝဒီမှာကျတော့အစောအတိုင်းဝိုင်းမှာတော့တကယ်ဒီလိုကပြောလို့ကနည်းနည်းလေးဟာပြီးတယ်နော်အဲဒါကဒီမြန်တစ်ခေါက်တော့လလို့ဖိုင်လေရတယ်ဟာလို့ဖိုင်လေရတယ်လလို့ဖိုင်လွမြောက်ချောင်းလလို့ဖိုင်ဘာလဲလွမြောက်ချောင်းလလို့ဖိုင်ရင်လွမြောက်ချောင်းဒီလိုတော့ဒီမှာကျတော့ဝိရဏဖြစ်ပြက်ကဘာသက်စာဒုက္ခသစ္စာဒီလေမြန်ကအဲဒါဒီလိုမဲ့တဏှာဥပါဒံကံတွေကအဲဒါဒီလိုရသစ္စာမှာတော့ဒုက္ခရရတယ်လာလုံးမြောက်ဆောင်အဲဒီကလာလုံးပိုင်းလာလုံးမြောက်ဆောင်တယ်နော်အဲဒီတော့သူတော်လို့ဆိုတော့ကံမကုန်ညာစစ်တဲ့ပုဂ္ဂိုလ်ကလာလုံးပိုင်းနောက်ဟာလုံးပိုင်းထွက်မြောက်ဆောင်ဟာလုံးပိုင်းဘာလဲလာလုံးခလို့ရတယ်ဟာလုံးခလို့ရတယ်နော်အဲဒီဒီညမှာကံမနဲ့ဘဝပြောပါလေကံမနဲ့ဘဝဒီကံမနဲ့ဘဝကဘာကြောင့်ဒီညမှာခြားရလဲဆိုရင်နောက်တစ်ခုသင်္ထောက်ပြောတယ်ဆရာတော်ပြောရည်ရည်ပုထုဇဉ်ကြီးကုသိုလ်ပြုလုပ်ပုံနဲ့တရားရဟန္တာတွေကုသိုလ်ပြုလုပ်ဖို့ပါချလို့တရားရဟန္တာတွေကုသိုလ်ကောင်းဖို့ပြုလာပဲပြုရင်ပြင်ရတော့ကြောက်ဖြာလို့မျိုးစေ့တင်လိုက်တယ်လို့ပဲပြင်ပြင်မပေါက်တော့ဘယ်ပြောပြောကြောက်ဖြာလို့မျိုးစေ့တင်လိုက်ပြီးဆိုရင်တော့ပြုတာများမတတ်ဘူးเนาะအဲ့ဒါကသူတို့တော့ကံမပါလို့ဆိုတော့ဘဝစီကြုံပေးတော့ဒါသူတို့အလုံးစုံကုသိုလ်စင်တွေပြင်တော့ရေကောင်းမြေကောင်းမျိုးစေ့ချလိုက်လို့ပဲအဲ့ဒါဒီလိုကနေကုသိုလ်ပြုလိုက်တယ်နော်နောက်ကလည်းကအသက်ဆံမှာမသိတော့တော့ခန္ဓာပြင်ပြန်လဲပြီးတော့ချင်းချင်းပြန်ကျိုးပြပါမယ်နော်။ဇနေအမှုလို့ဆိုရင်သူပြောရမှာတော့ဘူးနော်။အဲ့တော့ရေကောင်းမြေကောင်းမှာမျိုးစေ့ချလိုက်လို့ပဲတဲ့အပင်ကတော့ပြန်ပြီးတော့ပေါက်တော့ခန္ဓာပြင်နေ။ဒါရောက်လို့ဆိုတော့အပင်မမျိုးမျိုးမအမြင်မပြတ်ဆက်ဆက်တည်ရင်ကံကြောင်းနံရုံနံရုံကြောင့်ကံရတာနော်။ပင်ကနေမျိုးဖြစ်လိုက်မျိုးကနေပင်ဖြစ်လိုက်ဒီလိုနဲ့ပဲဆက်ဆက်ပြီးနေခဲ့တဲ့ဘဝတွေကနေလာလိုက်။အဲ့တော့ဘုရားရဟန္တာတွေပြောတော့ကမ္မနဲ့ဘဝကခြားတာသူတော်ကောင်းလို့ဆိုလို့ကုသိုလ်တွေတော့ကမ္မဘဝပစ္စယနောက်ကဇာတိတန်းတာအဲသူတော်ကောင်းလို့ဆိုလို့သစ္စာမသိဘူးဒီနှစ်ခုကဆက်သွားမှာနော်အဲဒါကြောင့်သူတော်ကောင်းတွေသစ္စာသိလို့ကတော့သူကကမ္မဘဝပါဆင့်တယ်ဘာညာဆင့်မှာတော့ဘဝတည်ချိုးပြီးပါမှာမပြောပါဘူးအဲသစ္စာသိမှာကမ္မဘဝပစ္စယဆလာဇာတိဇာတိပါအဲဒီကဥပပတ္တိဘဝပြောပါရင်လေဥပပတ္တိဘဝဥပဆိုတာရှေ့ပတ္တိဆိုတာရောက်တာဘဝဆိုတာဘဝရာချာဒါဥပပတ္တိဘဝဆိုတာကိုရောင်းရမယ့်ဘဝကိုကြိုတင်ပြီးတော့မြင်နေတာသိခံပြီးအဲတော့တရားတော်မှာဆိုရင်ကိုကံကမ္မနဲ့တတိနိမိတ်ကိုထင်လာကံကမ္မနဲ့တတိနိမိတ်အဲတော့ကံကမ္မနဲ့တတိနိမိတ်ဆိုတာကံဆိုတာမိမိလုပ်ခဲ့တဲ့ကံတွေအဲကံတော့ကံရဲ့အရင်နိမိတ်တွေကိုလုပ်ခဲ့တဲ့အရင်နိမိတ်တွေပေါ့နော်ဂတိနိမိတ်ဆိုတာသွားရမယ့်နေရာကိုကြိုတင်ပြီးတော့မြင်နေတာဥပပတ္တိဘဝဒါလေးနဲ့ပုံနဲ့ပြတယ်နော်စံပင်တဲ့တော့ဘဝကြီးဥပါဆိုတာကပြတ်ထားပါတော့။အဲဒါဥပမတိဘဝတော့ကိုရောင်းရမှတော့ချိုးချင်ပြီးနေတယ်ဆိုတာကအဲဒါတော့လို့ဆိုလို့ကဒီဘဝကနေပြီးလို့လူပြရမယ်ဆိုရင်ဒီဘဝကြီးဟောလာနေတယ်။နေပြရမယ်ဆိုရင်ဘုံမိမှန်ကိုပြတ်တတ်တယ်။အငရေကြမယ်လို့မိလောက်မိနေတယ်နေ
Tulisan bimbe bawa kuga jin, nawa jin coba jin, ni ni ada. Beda bimbe bawa, oh, cile lupa kan, cengwan ni ni. Tapi kalau belum ni ni ada, no? Elok, apa perdi bawa? Di ni nak lembaga, ini mana tu? Kumaha ni, ini aku biar lebih lo ayam tu. Hello, betul orang, ini mana mah biar lebih lo ni ada, kuleh. Di kan ini merana tanah tu sore tu. Yang yang membawa pun cium yang belum ini, cium bawa apa? Upa perdi bawa. Yang lain. Upa perdi bawa. Upa sedara si, perdi sedara yang dah. Bawa sedara, waya. Hello, upa perdi bawa. Kecil ada belum apa awal ni? Kenapa? Tapi apa siapa awal ni? Wenya, Wenya, mana? So you know, how is it? Yeah, you know, yeah, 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 Jang di Presa, Jodi Noga, Lulula Jang Yula. Jang Yula. Jang Yula is such a good one. Let's go Bhagavad Dhani. Vita Bhagavad. Yo, I say? Vita Bhagavad. Hey, Dhaoga, Usunna Sarayya Umma Pira Ka. Tamiya Rupya, Nata Samya Mati Yara, Vodomare Ma, Lelai Dhamya. Bhane Dula Sune, Puta Yishasam Saishani Duni Rehe. Ewa, Nere Ma Pura Sure, Dhariyaoshi. Nere Ma Ma Pura Sure, Ayo ni cendol saya ni dulu malu biar cendol saya pun. Ayo ni ni sumi sumi jadi, tapi ni kalau ini orang Itali jah. Ayo ni mampu dah mampu dah mampu dah tu. Ayo ni biar sumi sumi muli balik problem ni lah. Ini orang Itali tu mungkin so no cang ni balik sah cang ni baru mampu dah. Ayo cang ni aku dah ni cendol no di lor nabi ya. Tapi nabi ya lor dia kata umar ni suatu hari dia kata ni nanti cium dia dengan lubi malah biar cendol saya ni dulu malu biar nampi. Nenek awak mampu tak? Nenek awak tak mampu tak? Hei, ini kan ini bila ini orang dah licik, jadi saya dengan dia alam sembilan, dan dia jauh sah, jangan nak beli, nak dia. Ini kan ini kan nanti cuit. Hei, ini kan ini bila dia ni lembut, kita kata idea awalnya, siapa yang ini nabi awak kerja dari tawar dia? Nabi awak dah nabi ni. Ini kan ini nabi awak lah, lubi awak lah, lubi awak lah, nabi awak lah. Adan, apa yang berbeza dengan adan? Waktu malam. Yo, ayah le. Waktu malam. Ada waktu malam mesti ada. Waktu ni cuma aku ini baga. Keliru tak belok kuat. Kalau kan, jadi keliru dia kalau kan juga. Ada keliru yang jauh jauh. Sembilan, sembilan. Perisal semua dengan pilih dah lembian. Ada dua dua. Lain memilih ni. Ini dah tahu ni ada dua. Sembilan leh dia, no. Kuleh. Ada tuan lain ni. Ini dah tuan. Wang bi bi bi. Lega dia kuat juga. Nelayan dia ini. Kami tu orang itu nak kiri tahu nak kamera juga cuma yang ada lupa kau kan? Cuma yang jenuh yang ada tu orang ini, hebat juga kiri tahu nak kamera juga cuma. Kiri tahu nak kamera juga cuma yang ada lupa kau kan? Hebat tu orang itu nak kena yang udah ni dia kena ini. Yo ayah. Udah ni dia kena. Kau mana mula ia ada di kena udah kali dia tu orang no. Hamba nama mulai ia dengan Allah Sabi, Hune Tuabi, Hune Labi. Tiada China jalan cabu, tuwe niu niu, no. China jalan yang mana cabu? Hanya mana ia jalan yang mana lansiau? Lansiau dah cari dengan ia itu adalah lebiu. Ia adalah lebiu, pelal lebiu, no. Hanya pulau ni sambil. Amiu miu kaya, no. Hello, pulau ni adalah ia pulau pulau ni miu. Hei, lo ayah kau mana ni? Lo, ini yang lo ni ayah kau macam apa? Tuh macam mana ni? Kan dah, dulu ni. Kan dah. Tiap tiap dulu ni. Kan dah. Kau cina tu orang ni, ni dah ni sekarang ni kan dah wujud china lah, siapa? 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 Doa, mana kah? Besa. Kenai kah? Badesa. Badesa. Kami ni doa untuk dia kan, jadi suka ni juga. Hei, lo dia sih tau dia sih mian, dia lo dia kan dah wujud kah? Cukup lulu tu sudah niaga malah. Ada kalau leh tu dia cuma buat suka orang lain. Jadi dia ingat tu lulu ni kamu butuh kan sih nak jauh tolai dah, no? Dia cuma buat bila suka orang mah. Tahun ni banyak juga lulu kan di luar dia kan. Kalau kita kan di luar kan ada
เออไอ้ปันติเนี่ยสิกายนี่นะเตยาชีก็ปันติเนี่ยสู้สู้ป่ะตู้ซองมองไปสู้ไปตองมาเนาะเออไอ้นั้นเนี่ยโหเดปันติกายนี่ก็เชิญมาอีกแก่ตัวเตยาฤดีโดเตยาฤดีโดมาโดดูดาเนี่ยท้องมุกุตุกันสินาโดจาชื่อเลียบัวได้นะเส้นเพชรตอเลยตะจนเนี่ยไม่เป็ดตอเลยไม่ได้เนี่ยก็ไปตองเลยเนี่ยอันนั้นเนี่ยเราเนี่ยไอ้เจ้าเวเพชรตอช่องเนี่ยสวยแล้วเพชรตอเตยาเนี่ยมา เสียอะไรอย่างนี้เรามีเนี่ยมองได้จ้าเสียวเลยฮอบบี้เว้ยตัวมาริเดียวเอ้าเส้นเพชรตัวเนี่ยจุนเนี่ยสักแต่ไกลสุดตรงมาลัวเราเอ้าแล้วก็ทำไมตู้มูรามีท่าเลยเอ้าตัวมองจะสวยไหมเด็กน้องมองจะทำแบบนี้ก็มองเนาะอ่าที่ว่าเอ้าเป็นต้องสวยกว่าเราเนี่ยใช่ป่ะเงี้ยเพชรตัวเนี่ยไปเนี่ยเลี้ยวอะไรไม่ใช่อ่าไม่ใช่เลี้ยวอะไรไม่ใช่ตัวน้อง ถ้าช่วยเราดูสูเลยผมมาไปดูเลยว่าเราเงี้ยไปไอ้พี่น้องเนี่ยช่วยเจนยังไม่มาด้านเนี่ยไปดูได้ไหมยาวเนี่ยที่จะวิ่งเด็กอาจจะมันท่าสุดตรงเลยที่จะวิ่งพี่น้องช่องเลยฮะด้านเนี่ยที่ตัวใหญ่เลยเนี่ยสุดตรงเลยแต่ตัวเลยเออสวยเราพี่น้องจุ๊บเนี่ยตัวสวยจะสุดตรงเลยเนี่ยจริงเนาะด้านเนี่ยเป็นตัวเราสุดตรงเลยสีเลยอะเฮ้ยเราไปเที่ยวมาเราเวทเที่ยวมาเราเดี๋ยวไปเลยเดี๋ยวไปเลยมา ฮะนั่นคือว่าชี้อะไรชี้อะไรว่าเจ้าจะสัญญาเจ้าจะอยู่อะไรเปล่าฮะเราชี้ว่าเจ้าเนี่ยทำงานตลอดเนาะเบลเลจะได้สิวันเดียวเบลเลเลยเนี่ยชี้เนี่ยดูสิเดี๋ยวผมใส่เนี่ยเจ้าจะสัญญาเนาะเจ้าสัญญาเนี่ยมาเนี่ยชี้ว่าเจ้าเนี่ยเลยเนาะแล้วเราชี้เรื่องตรงนี้ที่กี่ดาวน์นะทำมาว่าตลอดเราดูการดูแลส่วนนี้เฮ้ยเราเดี๋ยวชี้ต่อไปเราตลอดเราชี้ว่าเราชี้อะไรเนี่ยเชื่อไหมฮะเราดูว่าตอนนี้เราต้องมีเรื่องอ
နမှာလေဘုရားတရားတော်ပြပေါ့ပေါ့ဝင်အခုလာရိုးရိုးနဲ့နဲ့ပြီးပေါ့ပေါ့မျိုးရှိအောင်လို့အဲ့လာရိုးနဲ့မဇလာကြီးတွေမှာဥပကအဲ့လာထဲပြီးတော့ဘာလို့လဲအဲ့ပေါ့ပေါ့ဝင်လက်နဲ့ဆုပ်တယ်တရားပြန်လာလက်ပဲတော်တော်ရိုးရလွယ်မှန်တယ်တော့နော်အဲ့ဒါပဲကိလေသာဝင်တဲ့ဓမ္မဝင်ပြောပါလေကိလေသာဝင်တဲ့ဓမ္မဝင်ဟာမရရှိဘူးတော့မယ်ပေါ့ပေါ့ဝင်လို့တော့ကောင်းပါလေဗျာအဲ့ဒါနဲ့တော့ပြီလုံလုံကဲကဲအဲ့မှာဖြစ်နေတာရဲ့ဒါတွေကမှန်သလားမှားလားမှန်ပါဗျာအဲ့နောက်တစ်ခါပြောအောင်လေဘုရားရှင်ဆိုတော့မြကြီးကအဲ့ဒါဘာလို့တာလဲအကျံစီအောင်လို့လေအဲ့ဒါကျံလို့တာလေအဲ့ဒါဘုရားရှင်ရှင်ရတယ်ပြီးတော့အကျံစီနေအလုံးအောင်လို့တဲ့ဆိုဘာလို့မကျံတာလဲနော်အဲ့ဒါတော့ပြီလေကျံတော့မှရိုးတက်နေဘူးတဲ့ဗျာနော်အဲ့ဒါကျံမဲ့ဗျာအရင်ညစ်ပြီးတော့အရင်လူလို့ရတယ်ပဲအဲ့ဒါဘာလို့လဲကျံအချောင်းကြီးလိုက်ပြင်ဆင်လာတာအရွက်တွေရောအမြစ်တွေရောအရိုးတွေရောလေလောစီနံကံနော်ဒါတော့ယူလာတာတော့ကျွန်တော်ပြောခိုင်းတာကိလေသာဝင်တယ်ဓမ္မောပြောပါလေကိလေသာဝင်တယ်ဓမ္မောကိလေသာသာဆက်လာညင်းနှွမ်းရောညင်းနှွမ်းဟာဘုရားရှိခိုးတော့ညင်းနှွမ်းရောနေလုံနေတာလားဒါတွေသိရလားသိပါဘူးအဲ့ဒါမသိဘူးရောဒီတော့လို့ဒါတွေနဲ့ပဲလားချိုချင်းနေပုံနေတာနော်အဲ့ဒါကြီးနေတော့ဘုရားရှိခိုးတော့ပြီးတော့နောက်ပြီးတော့ရှိသေးတယ်ပြင်းပြင်းမှန်မှန်ဦးလို့တရားတော်ဆန်းအဲ့ဒါဘုရားကိုဘာဘာတင်းတော့အင်းကဘုရားကိုကအဝေးလာရုပ်ပြပါလာပန်းဒီလေးတင်အဲ့တော့သူကပန်းဒီပန်းဒီပန်းဒီတင်အဲပန်းဒီမတင်ဘူးနိဓာတ်ပတ်နေတော့သူကပန်းဒီတင်ပန်းမန်းတက်တယ်ချမ်းရမ်းမှမချူရတော့ပန်းဒီဘုရားလူကပြောကောင်းလားကောင်းပါဘူးဟဲ့ဒီချစ်ကြတော့ဩဇာတိတ်ကမှာအကောင်းလို့ဘုရားကဘာလိမ့်လို့ဩဇာတိတ်ကောင်းပါဘူးဩဇာတိတ်နဲ့ဆိုင်ရမှာဆိုင်ရမှာဘုရားဟောခဲ့တဲ့တက္ကသဌာနဗာရဏရဲ့တက္ကသဟာဩဇာကောင်းရင်တခြားလားတက္ကသဌာနအဲ့ဒါဗီလင်းစီယာမိသားပြားလမ်းတော့အကုန်လွတ်တာဗီလင်းစီယာဆိုင်အကုန်လွတ်လျှောက်ပြီးလွတ်တော့ရေတရားမျိုးစုံရှိတာပဲတူတော့အဲ့ဒါအဲ့ဒါကိလေသာဝင်တာကံမဝယ်ပေါင်းတယ်ပြောပါလေကိလေသာဝင်တာကံမဝယ်ပေါင်းတယ်အဲ့ဒါအကျိုးပြီးကချက်လာဝိပါကဝင်ပါဘူးဒါကြောင့်တော်တော်လို့ဆိုလို့ဒီဝိခန္ဓာကိုခံပြီးတော့ထမ်းပြီးတော့တန်ခရာမှာရှင်လျက်လဲဆိုတာသူများလာကိုယ်တိုင်မှားခဲ့ပါကိုယ်တိုင်မှားခဲ့ပါပြောပြသူများလာကိုယ်တိုင်မှားခဲ့ပါကိုယ်တိုင်မှားခဲ့ပါဘုရားရှိတော်စုတောင်းရှိပြီးတော့အမမတော်ဒီပြလင်ဘဝဘုန်းကြီးတော်ပြင်းတော်ပြင်းနေတယ်။ဘုန်းကြီးကတော့ဟောဒီတော့တောင်းတယ်ရှိတောင်းမှာဘုန်းကြီးကဘုန်းကြီးပြောတာမဖြစ်လဲပြောမှာပေါ့။သူကပြောနိုင်တာပေါ့။အဲ့တော့ဘုန်းကြီးကပြောနိုင်တာပေါ့။အေးသူကတော့တောင်းတယ်ရှိတောင်းကြီးဖြစ်လဲပါအေးသနာပါသူသနာပါ။ဘာလဲဟောနေ။ချွတ်သနာတော်သနာလို့ရတော့။မှန်ချွတ်လွယ်မှန်။အဲ့တော့ဘုန်းကြီးသနာပါအေးတဲ့သူတို့တို့မှမဖြစ်လဲသူသနာပါကြည်လဲတမကြီး။တော်တော့တနာမင်းကခုခုကိုတနာမှာတော့ခဲ့ကြည့်တော်လို့သူတို့ကပဲအားလုံးကဘုန်းကြီးတို့ကောင်းလို့ပါဘောကသန္တရာဆက်ဆက်မှာစွတ်ကောင်းနေရှိခဲ့လို့ခန္ဓာမျိုးမျိုးမပြောင်းခဲ့အောင်ပါ
Hello, what do you got? You don't show me out. Hey, now, so you don't know any other. I think that's nice. I don't know about it. And I do me a lot of food and don't get up. That's a little laugh. I think I laugh. Oh, what do you do? You said that. We have been out soon enough. And the Yashima pillows on your bottom of the dollar shall have gone. Die again. Was he there? No. Do I get? I am. Was he there? No. Logan singing, and I am coming to your town, mommy. Did you look at me when I was a useful idea? Did you play again? You saw your lady. You be a shall have canna. Then I saw you drawn also here, can I hear? You wouldn't let can I hear? A little younger than that, young Jura. Young Yaga, kill it down there. Do I live? That's when the shall have within it, can I? I'm not sure I don't know. Did it hard yet? Hey, Lily of Mila. They don't Mila, the children of Lily, you know, and the poor little woman, the young one that called the dog. I don't know. The child, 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 อ่าก็มีเลยครับพี่โยมอ่ะบ่มีเลยครับพี่ท่านจีนั้นกลิ้งๆวุจีไล่ตาบ่จีไล่ตาวุจีไล่ตาตะชั่วก็วุจีได้เดี๋ยววุกองนี่ก็ถ้าเจ้ตุ้มไม่เปล่าเลยครับเปล่าคันนาญาไปเลยล่ะวุเนี่ยโยมอ่ะเลยครับพี่ท่านจีนั้นอะเราไม่รู้จิตรู้จิตเสียเราพี่ก็ไม่รู้กลิ้งๆวุกองนี่ด้วยไม่รู้วุกองจีเนาะทีละตรีท่านเนาะดิวุเนี่ยคันนาปุจีก็นี่นั่นนี่น่ะทุกคนนี่นั่นนี่น่ะทุกคนซ้อนเสี่ยวไปเนี่ยล่ะ นี่ไหนต้องมันเนี่ยเตยะเฮลานี่ได้ครับเฮ้ของใกล้เดี๋ยวซีลิเนี่ยต้องมันบาติเนี่ยครับโอเคครับโยมบาติเนี่ยครับโอเคครับเฮ้เรายังวุฒิเนี่ยบาวะเนี่ยวิปากาโยมไอ้เลยวิปากาโยมติเนี่ยวิปากาโยมมาอจุไปก็ตะวะตะเนี่ยล่ะปิปิวะปิปิวะหาโหยะละเนี่ยจริงๆน้าละเนี่ยจริงๆเตยะละเนี่ยจริงๆเนี่ยแล้ว สุตองเมติโอโยกิไปสุตองเมติโอโยกิโยบาโยบาไปเลยสุตองเมติโอโยกินอกจากสุตองเมติช่องชาเนี่ยดิมาจิเนาะบาปีได้ขนาดนี้ครับไอ้ที่เนี่ยเป็นปูยะน่ะเนี่ยตัวเดียวเนี่ยล่ะปิปิวะปิปิวะนายะล่ะเนี่ยปิปิวะเฮ้เราไปตรงนั้นตีกันนี่ทุกข์ก็ตามมาเนาะเออแล้วตะกาจะขะเนี่ยตะล้อมเนี่ยไม่อยากตีอูเนาะเนี่ย ตีกันนี่มันนิสสะอุมานอนะคาคานะไลดูกันนะไลไปกันนะไลทีละของน่ะใกล้ๆเนี่ยตีกันนี่อยู่ประมาณ100ตองน้ําครับเนาะเออคือสิ่งเนี่ยตรงนั้นศีลนี่แท้สนะกะขณะสิครับเออไอ้เนี่ยตรงนั้นตีกันนี่อยู่มา100ตองน้ําครับนิสสะครับเดี๋ยวมันรู้จะชูตีกันนี่อยู่มาต้องเฮ้ไม่รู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 ้ไม
กูอ่านแล้วทุกคนยุ่งสุดเลยยุ่งอะไรเดี๋ยวทุกคนส่วนยุ่งสุดกูก็ไม่รู้อันนี้มันยุ่งส่วนใหญ่ไปได้จริงๆดีกันนะกูยังก็นิสสันนี่ว่าเปียเดลามีได้ไหมเปียได้ไหมเดี๋ยวเดี๋ยวนั่นเองเนี่ยทายเองเนี่ยนาราเชน่าไปได้กันดีเดี๋ยวสามวันเต็มตั้งมาปั๊บตานุเนี่ยทุกคนดูยังไงเดี๋ยวเราอยากทำดีกันไหมแต่ว่าดีขาดสุดเลยได้ไหมที่ขันดีบ้างเดี๋ยวที่ขันดีตัวที่ขันเราไม่อยากเปียเลยว่าที่ขันดีเราชีพยังไง เดี๋ยวเขาน่าจะนิสัยนิสัยใดเขาน่าจะว่าเรื่องนี้อะไรนะคุณนิสัยเด็กคุณนาเรศระบำมั่งมุ่งดูเลยเนาะเดี๋ยวไอ้ยาเด็กที่กันเนี่ยงามาพิยาเนี่ยงามานาเรงามาจิวานีงาลีดิการนาวิเป็นมาเลยนะอะไรจะมานองดามยาเนี่ยคู่กันเลยก็ตัวหอมนี่เฮียมีอาสนะที่อยากชุดอะไรผมไม่รู้ละรู้ไหมเนี่ยดิการนาวิเป็นชาลันนิสัยแค่นี้นิสัยแค่นี้อินยาลาคุณไรละเดี๋ยวตัวหอมนุ่งสนุกกันเนี่ยพิยาเชื่อกูร้องไม่จีบเลยนิสัยด่า อาชีพไม่กูเลยกูร้องไม่จีบเลยนิสัยด่าเลยอาชีพมาไม่กูเลยกูร้องไม่จีบเลยนิสัยด่าเลยแล้วที่นั่นเองพิยาเชื่อกูร้องไม่จีบเนี่ยอาการภาวะมาเมาละชี้ชี้ตัวที่อยากตัวของยี่นี่เลยขันนายอะไรบาลูกันบาลูกเดียวบาลูกันนิสัยด่าเลยเดี๋ยวที่นั่นเองพิยาเชื่อกูร้องไม่จีบนิสัยที่ไม่เชื่อแล้วเราต้องเชื่อในกูร้องไม่จีบกับเชื่อไม่ได้เดี๋ยวตีอะไรดีกว่าช่วยเจ้าเลยสิมาบุได้ช่วยมาตัวจ้าตัวเจ้าเลยน้องๆอย่าที่เราตีอะไรเป็นคนดีกว่
ਵਾਲੇ ਪਾਸੇ ਲੈ ਕੇ ਜੀਰੇ ਝੁੰਡੀ ਪਾ ਲੈ
ဒါရှင်းရတယ်ဘလို့အံ့ဩသွားတယ်။နော်တော်ဘုရားရဲ့ဘလို့ပြရတယ်လဲ။နော်တော်ဘုရားရဲ့ဘုရားရတဲ့အမြဲတမ်းကြီးနေဝတ်ပါပြီးတော့ဘုရားလေးတော့ခုလိုဆွဲလိုက်တဲ့ခန္ဓာကဒါတော့အရေးတွေကတွန့်ပြီးတော့ပါလာတော့စရာဒုက္ခတွေလို့ပြတယ်။ဟေးချစ်သားအန္တရာယ်ငါဘုရားလေခန္ဓာနဲ့ပါပဲ။ဘုရားလေဘာလဲ။ခန္ဓာနဲ့ပါဗျာ။ဘုရားရှင်ဘုရားမကြီးလည်းရှောင်လို့ရတယ်။မရပါဘူး။မရဘူးဘုသူတော်ကတော့ဝတ်တဲ့ခန္ဓာကြီးနော်။နောက်ဆုံးကြည့်ပြီးတော့ရှိကုန်တော့မယ်ဒီတောင်းလို့ဝမ်းတော်တွေလာရတယ်။နောက်ဆုံးကလေးတွေကဆန်းလာပြီးကုသိုလ်နိုင်ကိုသွားတဲ့လမ်းဆိုရင်လမ်းနဲ့ရှောက်ပါဆိုအရှင်သာကုရမေကြီးအဲ့ဒီမှာသင်္ကန်းကြီးခင်းပြီးတော့ဘုရားရှင်ကုရမေကြီးဘက်ကဥစဉ်တော့နှိမ့်ဆက်တဲ့ဗံနေနဲ့ဘုရားနိုင်လိုက်ကုသိုလ်နိုင်ကိုသွားလိုက်ရေမြောင်းနေတွေ့လိုက်နိုင်လိုက်အဲအိမ်ကမှကြည့်တော့တန်တဲ့စီရဒီလောက်စီကြည့်တဲ့လေတောတော်ကလည်းတော့59ပါခါလာမှာတော့တရားရည်အများရှိဓမ္မအသိဉာဏ်တည်းပြီးတော့ပြီးခဲ့တဲ့ဘုရားရှင်ကုရမေကြီးတောင်းမှာမညာဘူးတော့ဒီခန္ဓာကနှိမ့်ဆက်နေတာဘုရားတော်မှာမညာမှာတော့သူတော်ကောင်းတို့ဥစဉ်လို့ဆိုရင်စုဝေရပြောဝေရရှိပါ့မလားရှိပါဗျာမရှိတော့ဘူးတော်နော်ဒါကြောင့်ဝိပါကကိုသိနေတာဟာကြည်တယ်သူတော်တို့ဝတ်သိနေတာလားဘုရားရှိခိုးတော်မှာခါတော်နေနားတော်ဦးအောင်တော်နေကြရတယ်ဒါတော့ဒီဘက်ကတက္ကသကအကြည့်ရတော့လေးနာရီခတ်လို့ပုံလိုက်ရည်ပြီလားထရက်ရည်ပြူပြီတော့ဘုရားကလာကတ်ရှိနေတယ်နော်နောက်ဆုံးခရီးလေးမှာဆန်းဆန်းပြီးဝမ်းတော်နေတာပြီကတော့ပြည်နေမှာဆန်းရတယ်နော်အဲ့တော့ကြည်တယ်တော့အရှင်ဘိုင်းဘုရားကတော့မြင်ကြည့်ဒီဥပ္ပါဒ်ကခန္ဓာကြီးလက်ဆက်တာပဲရှင်သာဘုရားကတော့မြင်ကြည့်တော့သွေးဝန်းသွေးကြီးခြေသာတော့အောင်ကြီးအရှင်မောဂလံကတော့မြင်ကြည့်ဆိုရင်ကိုယ်သမားရဝိုင်းရမ်းနေမှာခံရတယ်ဒါတော့ဒီခန္ဓာကိုယ်ကြီးကတော့အောင်ကြီးခန္ဓာရလိတဲ့များကာလပတ်လုံးကတော့ညာတံမပတ်အမြဲလက်ဆက်ပါအဲ့တော့ခင်ရင်ကိုဆိုးတယ်နေတိတ္တသသတိညာအာနိတိတ္တသသတိညာမီးရဲ့လုပ်ပြီးမီးတော့မလုပ်ဘူးဗျာ။ဒါပေမဲ့နှိစ္စတာတော့ဘာသာလို့ဘုရားရဟန္တာတွေမှာတော့ဒီခန္ဓာကိုမီးမထားတဲ့ပြက်တော့မလုပ်တော့ဘူး။တရောလို့ဆွေးနွေးမှာတော့နှိစ္စတာဟဲ့ငတ်မှနားလို့ကြည့်။ငတ်မှကြည်ရလို့ငတ်မှအောက်ရလို့နေတိတ္တသလိတ္တအနိတိတ္တသလိတ္တမီးရင်လုပ်တယ်မမီးရင်မလုပ်ဘူး။ဒီခန္ဓာကိုမီးမထားတဲ့ပုဂ္ဂိုလ်ကညံပွဲဖွဲ့ထားတယ်ဗျာမလုပ်တော့။အဲ့တော့ဒီခန္ဓာကိုမီးနေမြကာလပဲဟိုငတ်မှပြက်နေငတ်မှနားလေငတ်မှချောင်းလေရဲ့ဟံကမှလက်ဆက်နေနေဆိုတော့ဒီခန္ဓာကိုကြည့်လိုက်တော့ကြောင်းနေမိတဲ့လူကလှုပ်လာတယ်ဆိုတော့ခန္ဓာကဘာမြောက်လို့ပြောပြောခန္ဓာကဘာမြောက်လို့လက်တော့ဆိုရင်ကြည့်နေတော့နဲ့ကံမောကိုပေါင်းလို့ရတဲ့ခန္ဓာဘာသစ္စာခန္ဓာသလားဆင်းရဲလားဆင်းရဲပါဘူးဟုတ်တယ်ဝိပါဒတော့ပြောလိုက်လေဝိပါဒဘုရားကလည်းဆက်လာကျူးပေးလားကျူးပေးပါဘုရားဆိုတာကလုံးနဲ့နိုင်ပြောရရင်ဘုရားတရားဟာပြောဆရာတော်ပြရဝတ်သိတဲ့ခန္ဓာကြီးတခါတည်းကပြောတော့ရှိကြနေတယ်လေးတဲ့ကျမတို့ကအဲ့တော့စိတ္တဥစ္စာပြည့်စုံတဲ့မြန်တာအဲကျမတို့ကသားနဲ့ဦးနဲ့မိနဲ့မိသားစုတန်းပိုင်းနဲ့အဲ့ဒါလက်နက်ကလက်ပြီးတော့တကယ်ကြီးနေလိုက်ပြောတယ်တဲ့ကျမကမိကဘယ်မျိုးရှိရဲ့တဲ့မိကဘယ်မျိုးရှိရဲ့တဲ့အဲ့ဒါလက်ပြီးတော့ကျတော့ဆရာတော်ပြဒါကိုဘာနဲ့ဥမှပြည့်ရဆိုခင်ဗျားတို့ခတ်တယ်နော်တဲ့စီတုတ်ထားတဲ့အဝတ်ကြီးဝတ်ပြီးတော့လက်နက်ကလှဲ့ကြွားတယ်ဒီအဝတ်နဲ့ငါနဲ့လိုက်ရလားဒါဆရာတော်ဥမှပြည့်ပါနော်အဲ့တော့စီတုတ်ရတဲ့ဝတ်ဆိုတာအညစ်ကြီးတွေပြေးချမ်းနေတယ်ဒီခန္ဓာလိုက်ကျွားနေတာအဲ့တော့လည်းကျမကဒီဝတ်နဲ့လိုက်တာဒါနဲ့လိုက်ရတာဆိုတဲ့အခါကျတော့ဒီကကျမကစီတုတ်ရတဲ့ဝတ်မှမသိရတယ်။အော်သူ့နဲ့ကောင်းလိုက်တာတဲ့အဲသူကမြည်တယ်နဲ့မြစ်တယ်နဲ့မဲသူစီတုတ်ဥစ္စာပြည့်ပြည့်စုံစုံနဲ့သူတို့မိသားစုကိုဖြစ်ချင်လိုက်တော့ဝတ်ကိုပေါက်တယ်အားကြဝတ်ကိုပါတယ်လေအားကြမှန်တယ်မသစ္စာပြရတာနာမတော်ဆိုတာသိမှမဟုတ်လိုက်တော့ဟုတ်လိုက်တယ်လေသူတို့ကစူအောင်ပြည့်ပြည့်စုံစုံနေရတာလေပြည့်စုံတယ်ပြည့်တယ်ပြည့်နေဦးတော့သုံးချက်ပေါက်တော့ပြည့်ထပ်ပြောမယ်နော်ပြောမပြီးသေးဘူးအဲ့တော့မှန်သူကเจ้าနေပြောလိုက်တာဆုံးလို့အဲ့ဒါကြီးလိုက်တော့မှန်ပြောလိုက်တာသူကလည်းနေရာเจ้าနေမိသားစုเจ้าနေအဲပြည့်များအကုန်လို့ပြောပြီးအဲ့ဒါကိုယ့်ရဲ့เจ้าကိုကိုပြောနေအဲ့ဒါစီတုတ်ထားတဲ့ဝတ်ကိုကြွားတာလည်းတူပဲဘာတုတ်ထားတာလဲစီတုတ်ထားတယ်ဟိုဆိုရင်ပြောမှာရှင်းသွားတာနော်အဲ့တော့စီတုတ်ထားတဲ့ဝတ်ကိုဝတ်ပြီးတော့ပြည့်တော့လမ်းတကာလှည့်ကြွားတယ်ပြတယ်ဒီအဝတ်နဲ့ကျုံနဲ့လိုက်ရတာလိုက်ကြွားတယ်ဗျာအဲ့တော့ဘယ်ဟုတ်မလဲပြတကယ်တော့ကြည့်လိုက်တော့မြတ်ကတန်ဝေကဖြစ်ပေါ်ကြွားတာဘူးပြတယ်မြတ်ကအဲဒီဘက်ကကြည့်တော့တဏာနဲ့ဥပါဒ်ပြောပါလေတဏာနဲ့ဥပါဒ်ပြောပြောပါလေတဏာနဲ့ဥပါဒ်မသိအောင်ခုနကဆက်လာဝိဇ္ဇာဝိဇ္ဇာဝိဇ္ဇာရဲ့တဏာရဲ့ဥပါဒ်အဲဒီဘက်ကပြန်ပြောက်တဲ့အတိတ်ကပြုလုပ်ခဲ့တာကသင်္ခါရ။ယနေ့ပြုစုမှပြုလုပ်တာကအတိတ်ကကံတရားကိုဉာဏ်နဲ့ဖြတ်မှားရတာနော်။အဲဒီအတိတ်ကပြပြဝကျူးပြီးတော့သင်္ခါရရဲ့အနေမှာဝိုင်းတာ။ယနေ့ပြုစုမှတော်တော်လို့ဆိုလို့
ti lo de kan na do ti mi ya kan mo go ba sin ya yes yo kan mo ba sin ya yes ma da na de ga lo ga de kan de ko ma mi ya na ma ti di ya ma ma ga di ya tu ga di ya bwa tan na ma de lo chi na do ba wit ni belo saung ya kan na ti ya ba ri ma ga ni ti ya a ya ku tu ga de kan ya de ba ha ko lo ya u sin no ba ma a lo su ji ya tan ni myu ni ma kwa de ya ho တော်တရားဟောတဲ့အခါကျဦးဇင်းတို့အဲ့ဒီဆရာတော်ကြီးရဲ့သာပနာပေါ့နော်။ဒီသာပနာတော့ဟောတယ်ဗျာ။ဦးဇင်းအဲ့ဒီရောက်တယ်ဆရာတော်ပြည့်ရဲ့သာပနာပွဲကိုဦးဇင်းတို့ပူဇော်ရုံနဲ့ဆိုရဲတယ်ဆရာတော်ပြည့်ရဲ့အထုပ္ပတ္တိကိုအဲ့ဒီတဏှာကြီးပွဲလောက်အချိန်ရတယ်ပြောမှာဆရာတော်ပြည့်ရဲ့အထုပ္ပတ္တိမှတ်တမ်းနေအပ်တာနော်။အဲတဏှာကြီးပွဲလောက်မှာဆရာတော်ပြည့်ရဲ့မှတ်တမ်းဦးဇင်းကိုပြပါလို့ဆရာတော်ပြည့်ကလည်းဦးဇင်းတို့ကလည်းအမွေးရပြီးဥညုံတယ်တစ်ချိန်နေ။အဲဒါဦးဇင်းတို့အကြောင်းကျုပ်တဲ့မြေတရားဝင်လက်ပြတော့အဲဒီမှာရောက်တော့ဆရာတော်ပြည့်ရဲ့သာပနာရဲ့မှတ်တမ်းနေကိုဖတ်အဲဘုမသာမဏေမတ္တဏိပတ်တယ်ဆရာကြီးကလည်းမတ္တဏိပတ်တယ်ညာတရားလည်းထက်တယ်ပူဇော်ရှင်လို့ကောင်းမှုရရာလေးဒီပေါ့နော်ဆရာကြီးဘုမအဲ့ဒါနဲ့ပြလိုက်တော့ဒီသူကြီးရမှာတော့တွေ့တယ်ဆိုဆရာကြီးကခန္တီမေတ္တာပြုနာပွက်ခါတရားလေးရေမဆူတရားကိုလက်ခံတာကိုကျင့်သုံးဖို့ရေးထားတယ်အဲ့တော့ဘယ်လိုကျင့်သုံးလဲဆိုတဲ့အတိုင်းတော့ဝိတ္တုကနဲ့မကင်းသူလိုက်တာဝိကတော့ခံရတာပဲလေလောကရန်တရားနဲ့မကင်းသူလိုက်တာလောကရန်တရားကတော့ခံရတာပဲတဲ့ဒါတော့သူကလောကရန်တခုဒုက္ခတခုကြုံလာလို့ဆိုရင်ဆရာကြီးကဘာဆင်ញင်လဲဆိုရက်ခါကြတော့ဒီလောကလံတခုကြုံလာပြီဆိုရင်ငါဝေကျွေးရှိလို့ခံရတာပြောပါလေဝေကျွေးရှိလို့ခံရတာပြောပါလေဝေကျွေးရှိလို့ခံရတာအများလည်းတော့သူ့ကိုဝိုင်းကြည့်ခဲ့ကြပါလေငယ်စင်မှာလည်းပဲကြုံခဲ့ပါလေဣနိယံတရားက40အဲ့တော့နှစ်ပေါင်း40ဆိုသာသနာပြုတဲ့နေရာမှာကောင်းတာပြောတဲ့ပုဂ္ဂိုလ်ရှိတယ်မကောင်းတဲ့ပြောတဲ့ပုဂ္ဂိုလ်ရှိတဲ့နေရာမှာဒီတော့ကောင်းတာပြောတဲ့ပုဂ္ဂိုလ်ရှိရင်လည်းကြောင်ယူစင်ပါလေတဲ့ဆရာကြီးကနော်မကောင်းတာလည်းပြောပြီးဆိုအော်ငါဒီနေ့ဝေကျွေးတစ်ခုဆက်ခွင့်ရပါပြောပါရဲ့ဝေကျွေးတစ်ခုဆက်ခွင့်ရပါညပြောပါရဲ့ဝေကျွေးတစ်ခုဆက်ခွင့်ရဒါကြောင့်လောကရတူကြုံလာလိုက်ကြုံလာလိုက်မှာသူကဒီစင်ကျင်လာလိုက်ပိတ်ကောင်းတယ်နော်ဟောဝေကျွေးတစ်ခုဆက်ခွင့်ရတာအားလုံးဆက်ရမှာရှောင်လွတ်လို့ရအောင်ပါဒါကြောင့်ခုရွေးချယ်ပြီးတော့ဒီနေ့ရှောင်လွတ်လို့ရအောင်ဒီတော့ဒီဝေကျွေးကိုခန္ဓာနဲ့ဆက်ကျင်လို့ဆိုခန္ဓာပေါ်ဘာရောက်ရရဒါဆရာဘုရားကြီးရဲ့လက်သုံးစကားလေးကတော့အဲလောကရန်တစ်ခုကျုံလာပြီဝေကျွေးတစ်ခုကျုံလာပြီ။အော်ငါဝေကျွေးတစ်ခုဆက်ခွင့်ရပါပြီ။ပြောပါရဲ့။ဝေကျွေးတစ်ခုဆက်ခွင့်ရပါ။အစ်ကောင်းတဲ့ရှိသူတော်ကောင်းကြီးရဲ့ဆုံးပါလေနော်။အဲဒါကြောင့်တော်ကောင်းကကျုံလာပြီဆိုရင်မြန်မာလက်မှာပါလေငါပါလဲမြန်မာလက်။ဟာငါမှပြရလေငါမှကျောင်းလေငါပါလဲဆိုတော့ဟလာတော့မှတော်ကောင်းကဝိဒါကနာဥပါဒံကံကြီးကဒါလည်းမပြရလေတော်ကောင်းကဘလို့စင်ရမှာလဲဝေကျွေးတစ်ခုဆက်ခွင့်ရပါပြောပါရဲ့ဝိဇ္ဇာကိုဆက်ပါရ။ဒါဒီလိုကောင်းတာတော့ခန္ဓာပေါ်ပါရ။ခန္ဓာ။ဉာဏ်ရဒီခန္ဓာကတော့မြဲတယ်ရတာမမြဲတယ်ရ။မြဲတယ်ရ။ဒါခန္ဓာဗေဒမာလို့ပြောတာပေါ့။ပေါ်လာတာချက်လာနေစာ။နေစာ။ပေါ်လာတာချက်လာနေစာလား။နေစာ။ဒါဒီကငါတို့ချင်းကြိုက်တယ်ခင်ဗျအောင်နေရတယ်။ဗေဒမာလို့ပြောတာပေါ့။ပေါ်လာတာချက်လာနေစာ။နေစာ။ဒါလေးပေါ်လာရင်လည်းနေစာ။ရှင်လာလေးပေါ်လာရင်လည်းနေစာ။အောင်လာလေးပေါ်လာရင်လည်းနေစာ။ကုလာလေးပေါ်လာရင်လည်းအနိစ္စကတချိန်တည်းကချင်းချင်းတာချင်းချင်းကိုစာလုံးတော့အနုစောင့်ကြည့်တာကပတ္တနာဆုံးရချလိုက်တာကဉာဏ်ပေါင်းလိုက်တော့အနိစ္စနုပတ္တနာဉာဏ်ပြောပါလေအနိစ္စနုပတ္တနာဉာဏ်ဒီကံကချမ်းသာတာဆင်းရဲဆင်းရဲတာကဒုက္ခဆင်းရဲတာဟဲ့လေဒုက္ခဒါနာလေးပေါ်လာတစ်ချက်ကဒုက္ခလားဒုက္ခဒီတရားလေးနဲ့စက္ကနေကျင်လိုက်ချင်းတဲ့တော်လေးကအဲ့ဒုက္ခလေးကခြေနဲ့လားခြေရဲ့လားခြေချင်းကိုစာလုံးတော့အနုဆုံးရတာကပတ္တနာဆုံးရချတာလားညာပေါင်းလိုက်တော့ဒုက္ခဒုက္ခတနာညာပြောပါလေဒုက္ခဒုက္ခတနာညာပြောပါလေဒုက္ခဒုက္ခတနာညာဘယ်ပုံမှာပြီးပြရခန္ဓာပုံမှာပြီးပြရပြောပါလေခန္ဓာပုံမှာပြီးပြရအဲ့ဒီကခန္ဓာဘုံကိုအကြောင်းပြုတယ်ဘက်ကခန္ဓာတွေကအနှစ်သာရကိုထုတ်ယူတာနော်အဲ့တော့ဒီခန္ဓာကိုနှိစ္စတာနှိစ္စမှာမသိဘူးဆိုရင်အဲ့တော့တဏှာဥပါဒံကံဆိုရယ်ပြိတ္တာနဲ့တွားပေါင်းပါမယ်။ခုတော့ဉာဏ်နဲ့ပေါင်းလိုက်တော့ခန္ဓာပဲပေါ်လာပေါ်လာ။ဒီခန္ဓာကိုနာဝံနဲ့ပြောလို့ရတယ်။မရပါဘူး။မကျင်ပါနဲ့။မရပါဘူး။အောင့်ပါနဲ့။မပူပါနဲ့။ဘူခန္ဓာကတောင်းမှန်ပါတောင်းမှန်လို့ရတယ်။မရပါဘူး။ရှိပါနဲ့တားလို့ရတယ်လား။မရလို့ချက်လာနတ်တာ။မရလို့ချက်လာနတ်တာလား။အဲ့နဲ့တချင်းချင်းလားချင်းချင်းလားချင်းချင်းလို့ဆိုတော့တော့ဘုလိုစောင့်ကြည့်တာကပတ်တာပေါင်းလိုက်တော့အနတ္တာဒုက္ခအနတ္တာဉာဏ်ပြောပါလေအနတ္တာဒုက္ခအနတ္တာဉာဏ်ဉာဏ်နဲ့ဉာဏ်ပြောပါကြည့်ပါအနေစာဒုက္ခအနတ္တာဉာဏ်ဒုက္ခဒု
ဒီနေ့ဆိုတော့ခန္ဓာဘောပါရ။မေယ။ဉာဏ်သုံးနေစီတော့ခန္ဓာဘောပါရ။မေယ။ဉာဏ်ရဲ့ပဲဘယ်လိုလုပ်စလို့ငါးဘောဘာလို့ရတယ်တက်ကြရီလာဘောမလား။ဟုတ်ပါဘူး။ခိုင်နေရဲ့ဆိုတော့တက်တရာတွေလာဘောမလား။ဟုတ်ပါဘူး။ကိုယ်တိုင်ကိုယ်နဲ့တို့တန်တရာမကင်းဘူးလား။မကင်းပါဘူး။ခန္ဓာဘောပါရ။မေယ။ဒီလိုမပြောင်းဘူးလား။ပြောတော့နေကမပြောင်းဘူးလား။ဒါဆိုဝိဇ္ဇာတဏ္ဍာကံရဲ့အုပ
Sarasi jaya jaya jaya, ita ya kota jaya.